ီးရဲ့ကိုယူလက်မထောင်ပေးကြည့်ဒီမှာတသားကြီးရဲ့ဒါနဲ့လက်မထောင်ရမယ်ဒီလက်မထောင်လာဒီပဲလေတသားကြီးဘက်နေဒုတိယဘွဲတထောင်ရပြီနော်ကိုလိုညီကိုနှောက်ခွဲယူလိုက်ပါတော့ကိုရောလေဘယ်တောင်းရပြီလေဘယ်တောင်းလာလေဘယ်တောင်းရပြီဒုတိယဘွဲကိုရောကိုဘက်ကနေပြီးတော့လေဘယ်တထောင်ရပြီနော်ကိုရောနှောက်ကိုနှောက်ရလိုက်တောင်းတောင်းနေပြီလားအဲ့ကိုရောပဲဒီကိုရောနှောက်ယူလိုက်ပါတော့ကိုရောကိုရောပဲလက်ပြီးလိုက်တော့တောင်းရတယ်ဒုတိယဘွဲပုံရံကောင်ဘက်ကနေတထောင်ရပြီလေ။ဒီဘုဒ္ဓဘွဲကိုရံကောင်ဘက်ကနေတော့2000။ဟေး၆ကြီး။16လားဒဲလား။ကျေစုလား။16လားဒဲလား။ကဲကိုရံကောင်ကတော့ကျေစုခိုင်းပြီဗျာနော်။ဟေးပြောပါညီ။တောင်းတောင်းရေးရေးဝိုက်လာဟုတ်ပါပြီဦးလေးတာတာကြီးဘယ်နှလီလဲညီတာတာကြီးနှစ်လီနော်အေးခဏလေးဒီကတာလားအော်ရတယ်ဘူအတရတရချက်ပုံမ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 ပုံအော်ရေယူပါတိုင်းတိုင်းနဲ့ဘယ်ကိုကြည့်လိုက်တာတိုင်းကြိုက်ကြိုက်ရေးချူတာဘယ်တည်းလဲပုံမှန်ဟောဟုတ်ပဲဟုတ်ပဲဒီကဖော်တော့ကောင်းပါမတည့်ဘူးဘာသာရောက်နေဆက်ကြည့်လိုက်ကြည့်ပါဘာသာလို့ထမ်းကြောင်းလေးစီးနေတယ်ဖော်ဖို့တော့ပဲ။ဟဲ့ရောင်းနာ။ဟောလေးစနာ။ဒီလမ်းကိုလုံးဝတော့တော့ဘူးနော်။ဒီကလူကျော်တည်းပဲလား။တိုင်းရှိသေးလား။အပိုင်းကြီးသေးလား။အဲ့ကောင်ကတိုင်းတဲ့လူတိုင်းရှိသေးလားတော့။အပိုင်း။အေးညီလေးဟိုမှာကိုရံကောင်ကကျေးစုခိုင်းနေတယ်တသားကြီးပဲယူမဲ့လူတွေရှိရင်ဆက်လာပါနော်ကျွန်တော်တို့ကိုရံကောင်ကျေးစုခိုင်းထားပါတယ်ဗျကရင်လေးမရသေးဘူးလာလာဆောင်းလေဒုတိယဘွဲလာနေပြီနော်သုံးတော့ဆေးရအောင်ချက်သုံးခွာပြီးရောင်းရပြီဒီဘက်ကဘာလို့ဆက်ရမလို့ဘာလို့ဒီလေလဲမို့လေတုံးမတော့ဘာလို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 ့ဟုတ်ကဲ့ကိုကြီးရှာတော့ရှာနေတယ်ဗျ။ဥမာကိုရံကောင်ကစုလဲစုခိုင်းလိုက်တာဆိုတော့ကိုရင်တဲ့ဟာတွေလည်းသူ့စီပါကုန်တယ်။ကိုရံကောင်ဆိုမရသေးဘူးဗျာနော်။ခဏလေးညီမရသေးဘူးနော်ကိုရံကောင်ဆိုရင်တော့ကဲကိုရံကုံဘက်ကဆိုတော့မရသေးဘူးဗျာတော့ကျွန်တော်တို့အဲရမင်းကိုင်းနေမှထိနေငါကြီးရောက်တယ်ဆိုတော့မင်းငါနဲ့လော့ပစ်ကြမှာကိုဟိုဟိုမင်းကလည်းထိုက်တာလေဟုတ်မှာမဟုတ်ဘူးကိုကိုကြီးမှဘက်တရီတကြီးကြီးတော့မင်းရဲတင်နော်တက်လား3လက်လားဟုတ်လားကောင်းကောင်း3လက်ကိုကိုရံကုံကျေးစုခိုင်းတာမိုက်လာတရီးလက်ရက်ဆက်လာဟလားဟာကဲအမှတ်တရီးလက်နော်တရီးလက်နော်အမှတ်တာတဲ့ဘာလိုချင်တဲ့ညီကိုတွေဆက်လာပါနော်ဒီတက်တယ်တော့ကိုင်းနေတော့ညီပေါင်းဆက်ပြီးပါတရီးလက်ဘောဒီတရီးလက်တရီးလက်ဇိုးဇိုးနင်းနေအောင်ဖယ်အောင်ဇိုးရီကဲမှန်က3လက်ကိုကိုရံကုံကျေးစုခိုင်းနေဗျအကိုကြီးနင်းနေလောက်ရှောင်ပေးပါဟုတ်ကဲ့ရပြီလောက်ကဲချစမ်းမောင်စားဖေးထိုးထားပြီဘယ်လေးတလုံးထုတ်ပေးထားတယ်
ကရင်လေးမနေနာပြီကိုအောင်ကန်ခွဲပြန်ပြီကောင်းပါတဲ့ဟယ်လိုအေးလေညီဘလောက်ပြီကိုလဲဘာပေါ့လို့ရှိခိုးမလဲပေါ်လာလေမင်းကမင်းဆိုင်ကြဟုတ်တော့မရသေးဘူးညီကိုရံကုန်ဆိုရင်တော့အလုံးပလက်ဆိုင်ကြမဟုတ်လားဟုတ်ပြီအေးအေးအေးဟာကဲ1 3ပါကောင်းကောင်းပါကနေဒုတိယပွဲတထောင်ရပြီကိုရေတော့တော်တယ်လက်မတော်လက်မတော်ငါနဲ့ငါနဲ့တော်တယ်ကိုကြောင့်ဘူးသူကိုရန်ကောင်းပါကနေဒုတိယပွဲတထောင်ရပြီကဲအော်စာပေပေါက်သွားပြန်ပြီဗျာကဲ2 3ပါကိုရံကုံကတော့ခြေတွေစုခိုင်းကုန်ပြီဗျာနော်ကဲဝေးသွားပြန်ပြီကိုရေနည်းနည်းလေးတော့နည်းနည်းလေးတော့အဲရပြီအဲ့လောက်တော့ဆိုရခုနကကျွန်တော်ပြောတယ်ပြတ်ကောက်ပါဟောလက်ဆက်ကျေးဇူးပါချစ်ကိုရေလောင်းနိုင်နိုင်ပါလေဝေးနိုင်ဝေးပဲဝေးပဲကံပြီးဝေးသွားခဲ့တယ်ကဲမဖို့တူပါကဲဖို့တူတော့မှကိုရံကုန်ဘက်ကတော့ကြီးတွေတက်နေတော့မယ်ဗျာဒီနေ့မနေနာပြီကဲအော်အော်တော့ဘရိုလေးပေါ်မှာပဲရှောင်သွားခဲ့တယ်ဗျာနော်အဲစမင်းထွေးပြလိုက်ငါယူပြီးနေတော့နောက်ဝင်ကြည့်တော့နောက်လည်းအဲကိုဘူဘုံထုံးယူပေးမယ်ညီလေးကိုဘူထုံးကောက်ပေါ့နော်ဓာတ်ရိုက်ဆက်သွင်းလိုက်ပါညီလေးအကောက်ရှိတယ်အကောက်နဲ့လို့ပေါ့ဓာတ်ရိုက်ဘုံဘုံအကောက်နဲ့ပဲပြီးမှာသူတို့ငါလည်းသူ့အကောက်ထဲမှာဝေးဘယ်မှာဝန်းပြမှာဝေးဘယ်မှာပြနေတာဝေးနဲ့ဂွေးညီလေးနဲ့မင်းတို့တွေဖြစ်တဲ့ချိန်တော့ဆရာမပြောဘူးနော်မင်းတို့တွေတအားထွင်နေပြစ်လာချိန်ကြောင့်ဖြစ်တယ်မူထားတာအဲ့ဒီပွဲဟုတ်မို့အဲ့ဒါမို့အဲ့ဒါကိုလည်းတော်ကြိုက်တာနော်ဟုတ်တယ်ပဲကြိုက်တယ်ကျွန်တော်လည်းမကြိုက်လဲတော်ကြိုက်တာကိုဘကင်ရဲ့ဒီနေရာဘလို့ခေါ်လဲဆိုတော့အုံးရိုက်ဘစ်စီနောက်ကကျော်ရရမပြီးဘူးကိုလုံတို့ကိုစန်းတို့ကွင်းပါနော်ဟာကောင်းလို့ပါလေကွာအော်လည်းပြည့်နေတာရက်ဆက်တယ်တော့မိကြတယ်ကန်ဆိုင်တော့ပပနဲ့ကျော်ရလို့အော်လည်းပြည့်ရှန်နေခဲ့တယ်ဗျာနော်ပရမဝင်အောင်တို့လည်းဘုတ်ကွေးကျွန်တော်လုံခဲ့တဲ့ငားလည်းမရှိဘူးနော်ချီလားမရှိပါဘူးရဲဟဲ့ဟုတ်ကဲ့ကတော့နော်ဘုရားရဲ့မင်းဒီကွင်းထားတော့မင်းကလည်း3လောက်နေနေတာဖြစ်နေပြီမရတော့ဘူးကြီးကိုရံကောင်းချပြီမင်းကလည်းတော့ရှိအော်ဟုတ်ကဲ့ဟာအောင်တော့တော့ကိုရံကုန်ပါအထိုးရံမို့ပေါ့ခောက်ချိုးမှာတော့တော်လိုက်ဟာအဲ့တော့ညတိုင်းညကြည့်တယ်ဒီငါတို့မှလိုက်ထဲမှာပြောလို့လည်းမကောင်းတော့မိုးအဲ့ဒါကျတော့မင်းအဲ့လိုပြောတာလေးလိုက်ထဲပြောလိုက်ရင်လေကိုမင်းကတော့ရင်းလာတယ်ပြီးရင်သူကပြောမှဆိုရင်ကွာချုံထားလို့ရင်းလာဟမ်ကောင်းတယ်ကောင်းတယ်ဒီမြေကြီးကြီးတယ်ဗျကိုရံကုန်ခောက်ချိုးတယ်ဗျာနော်ကျွန်တော်တို့အလီကြီးတရားယူပါအလီကြီးမှယူမယ်တဲ့သန္တာကြီးကောင်းပါတယ်ကိုလုံကမရှိပါဘူးဗျာနော်ကိုလုံကသူ့အလုပ်ကိစ္စနဲ့များဘူးဒီပြန်သွားပါတယ်နော်ကိုလုံပြန်သွားပါပြီသူ့ပွဲနေအဲကြောင့်သူစောစောစီးစီးလာခတ်တာပါသူ့အလုပ်ကိစ္စကျွန်တော်တို့ကဲခြေစမ်းမောင်းစားပေးဗျာနော်မှတ်ဘလောက်လဲဝဲတရားယူပါ play ကဲချစ်စမ်းမောင်စားပေးပြထိုးထားပြီးရှေ့ကိုဖြုတ်ချင်းမာတင်ထားပြန်ပြီဟာဟုတ်ကြရလားကွာကိုချေးရေးမောက်လောက်တော့ချစ်ကိုရင်ကဲမှတ်3 4ပါဗျာနော်ကိုဘိုးထုံးနဲ့ဘက်ကညင်လို့တဲ့အောင်မိုးကအစာဝင်ရေးနေပါတယ်အောင်မိုးမင်းအောင်မိုးမင်းငါလိုက်နေရမင်းမလာဘူးနော်မင်းအောင်မိုးရေလို့ကိုဘိုးထုံးနဲ့ဗတ်မကန်နဲ့လို့ဗတ်ကန်ရင်မနှက်ဖန်ဆိုတဲ့အနာကတ်တွေပျောက်ကုန်နေမယ်ကိုရိုးနဲ့ဗတ်ကန်မျောလင်းရရှိနေကိုရိုးနဲ့ဗတ်ကန်နာမျောလင်းရရှိသေးတယ်ဘူးတို့ဆက်သွယ်လိုက်လို့အေးတားရဲ့မင်းလူကြီးငါ့ကိုဆက်သွယ်လိုက်နော်ဘူးထုံး
ဆက်သွဲလိုက်တော့ကြလားဖုံးကြလိုက်တော့မကြလားအကောင်ဆက်သွဲမှရမှာနော်ဒီဟာအတီတူပေးရမှာကြလားဘူးကြီးရဆယ်ရှိဆယ်ရှိတာလားအဲ့တော့ဇမင်းကဝတ်တော့မလားဝတ်တော့အဲကိုဝတ်တော့ပြောကကအေးမင်းတို့ရနော်မရသေးဘူးပြန်လာလို့ဘူးအေးလို့ဟိုမှာခောက်ချိုးတောင်ပေးတယ်လူကြီးအေးအေးအေးပါเฮ้ยเอ้ยมาดิกยินเลยมาตินทาเปียมีฮ่าก้าวมาเลยกูออคิดตัวกันนี่บัดดานี่นี่เลยไรบัดดาไอ้โหลไม่บัดดากู6รอบไปทํามากูน่ะแล้วกู6รอบไปทํามาบัดแกกูนี่ลาไปรอหนูด้วยเฮ้ยดีดาညာတော့ကျင်းလိုက်တော့ဒီသေးယူပါဒီသေးယူပါလာတာကြီးဟောင်းပါတယ်အေးမင်းခါရအဲ့လိုပြောတယ်ဟာလာခေါင်းချိုးမြူရဲဦးလားဟမ်ကောင်းကောင်းခေါင်းချိုးမြူရဲဦးလားမင်းဘောစီမေးကြည့်လားခေါင်းချိုးရဲဦးလားပင်ပန်းတယ်ဟုတ်ကဲ့မင်းတို့မြင်တာပြည့်လုံးကလူလူကြီးနားကပင်ဟမ်ကိုကွာပွားခေါင်းချိုးတော်ပေးရမယူရဲဦးလားကွာပွားရင်ပြည့်ရင်ပုံမှန်ဆိုင်သူသတ်သတ်တော့အမတ်ကဟိုးသူတို့ဆိုလို့ရှိရင်ဘောဖြစ်သွားတယ်အလဲဝင်လာကိုကျွန်တော်ဆောက်သွားတယ်ဘာလဲတော်တော်အရရဆော့ရင်းနေတော့ကိုကတော့သူပထမပွဲလေးကများတော့ပြုတ်ကိုလုံးနဲ့ပွဲနော်ကိုလုံးနဲ့ပွဲမှရုံးရတာပြက်တယ်ဘယ်ဟာယူပါခွင်းနီးမရှိတာနဲ့ရုံးရတာကတော့တွေ့ခေါင်းလုံးနဲ့ကွာဝေးပဲဝေးပဲဆောက်ခွန်းเออล่ะเว้ยเอามาดิไผ่โพบ่าทับไปกันทับไปกันไอ้อย่างคุยนานๆนะไอ้กูเอาไปกูเย็นๆอ่ะซิซ้ำมาฉุบก็เลยตลอดก้องเลยเปียไลน์นี่เด้มาเว้ยเนาะไผ่โพบ่าถ้าโทรราเปียมีเกเลยสิมาเว้ยสิโพบ่าเกมาก็รอสิโพบ่าเนี่ยเนาะนี่ไข่ๆจ้อเนเนช่อนี่ก็ไอ้เนเนก็ว่าลาช่อดาจွตแต่มาโทรโลไลน์กูไปกูว่าก็ตําหมดเลยนี่ช็อตกูบอกมากระอสิพูเปียปฐมปวยอ่ะเราโกยังกงไหนท้าเลยเปียเนาะโกยังกงออกชูอ่ะไม่ชี้တော့บ่าวกูเยเนาะ18ลูกกันควဲพี่กองมาเด้18တော့ရှိတယ်ဗျာเนาะမင်းတို့ရေမချုပ်ခင်တီးပြီးပါပြီ။ကွာပေါ်မဲ့ပွဲတော့ဆင်းရဲကြလို့ဆင်းရဲပို့။ကျန်ခါလဲ။ဒီမှာဟုတ်ကဲ့။ကွတ်တက်ပေါ်လာခေါ်ရှိတယ်ဗျာ။ဘာလို့ခေါ်ပြီးတော့ဒီမှာကျန်လို့အားမသွားဘူး။ဟာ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 ။ခေါ်တူးမလို့နေတယ်ဗျ။ဦးလေးတော့ပြောတာ16ပေါ့။ဆယ်ခေါ်တော့ပေါ်တော့16ပေါ့။ပြာယူပါ။ခေါ်တော့ပါ့။ခေါ်မလို့။ဘယ်လိုမှမတက်ဘူးနဲ့ပြီးတော့။ဖုန်းဆက် plus 6ပြန်တက်တော့။တိုင်းမခေါ်တိုင်းတိုင်းမခေါ်တိုင်းတိုင်းမခေါ်တိုင်းလေးတိုင်း啊耶的的到了 OK 吧 Sky Sky 嘛嗨來吧เนาะ幹了幹了我沒沒你沒沒的龍沒的沒沒的你打阿沒沒你見了龍來見了嘛我比8 9沒呀的ဘာလို့ပါလဲ။ဟာကိုကွက်လေး။စောစီဒီကောင်တွေကဘာရခံတီးသွားပြီ။ဟုတ်တယ်။အဲ့လိုလေဘာကိုကိုအဲ့ရနိုးတော့နိုင်ကြတယ်။ဘယ်နည်းကမိုးရီမှာပဲဟိုကောင်တွေကတော့မိုးရီအဲ့တက်မွေးဟုတ်တယ်။ဘုန်းကြီးကဘာမှမရှိဘူး။မိုးရီကတော့2-3တောင်းတာတက်တာမင်းက။အောင်ဘယ်ဝဲကြီးကောင်းပြီးသွားပြီ။ဆယ်ဘာဖို့ပါဟုတ်တယ်ကျွန်တော်အဲ့ဒါပဲဆရာကြီးအေးသေးနားတော့ဒါလေးမောင်းရင်နားပါဘာလဲစေဘန်ဖိုးပါအမကတော့ဒီလာကြပါလားရေးကြည့်လားမတင်ထားပြီအေးဘရော့ထမ်းပြီလားဟောဒီဘက်မှာကြာတာဗျာနော်ဖိုးစင်မင်းပါရမလားလို့ဟေး
ကြီးစနစ်အမှန်အဲ့ဒါပဲလာသူရှင်းတာယူခဲ့ပါမလားလို့ပြောတာအဲ့မဲ့အမြင်ညာကြောင်းလဲမြင်နေဘူးဝါဒဖြစ်နေတယ်ဟုတ်ကဲ့နော်တော့ကြည့်တော့အဲ့လိုအမြင်ညာလို့ပြောတာခေါင်းကျိုးတွေပါတယ်ဘာကောက်ယူချမလိုက်နေဦးမှာတော့ပြည့်တယ်တက်တယ်ဟုတ်ဒီကိစ္စကဘာလဲသဘာဝတရားတွေတော့ဒါကြီးတလိ level ရှိတာ level ရှိလားဟဲ့ level ရှိတာမှာဒါကြီးပဲတလိရှိတယ်ကိုကြီးဒေဝင်ဘူဝါကြီးမယူရဲသေးဘူးတဲ့ကိုကြီးဟုတ်ကဲ့အမှတ်ကလည်း7ဖို့ဟုတ်ကဲ့ကျွန်တော်ပို့ထားလိုက်မယ်ကိုကြီးနဲ့တော့မှတာထိပါဘူးလူကြောက်ပါအမှန်တရားလူမပြောနိုင်ဘူးလေပေါ့နေနေမှာဒီလိုမျိုးမှာမတော့ဘူးဆိုတော့ခီးပြီးတော့ဟိုဟိုမှာပဲလှန့်ချရမှာပြလားဒီတက်လာဘယ်တက်လာဘယ်ကြီးတော့ပေါ့လောဘယ်လောဘယ်လဲလေအောင်အောင်ရတယ်လေယူမလာအမတ်กว่าနေတော့ခုကစီစီရိုက်ွယ်ဟာဟာဟာဒီစီဘာတော့ဒီအမတ်က5 7ညီဘာဖဲလေကိုဒီတော့မရအောင်ကိုပြည့်ပြဒီတော့မရအောင်လေးအေးအကိုရယူမယ်ဆိုလွှဲလိုက်နော်ကို14ရောက်လာတဲ့ချိန်တော့အတီးပြုတ်ပေးလိုက်မရပြီနော်ပြန်ထိုးပါဆက်လေလိုက်ဆက်လေလိုက်ကဲမှတ်ကတော့ 5 7ပြန်ပြန်နော်ရအောင်လေကြီးကြီးမြောက်ချော်ဒီထိုင်ချော်ဟာဘဲလေးဒီလိုချိန်ရှိတော့ခေါ်တာလူထက်လိုက်ဟုတ်ကဲ့ဘယ်လိုလဲဟုတ်ကဲ့ဘယ်ကိုဘယ်ကိုဘာကလေးပြန်ပြန်လာတော့ကိုယ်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 
မြန်မာငွေတက်တက်ဆိုမစော်ဘူးနေဟုတ်ပါဘူးဘာဘာဘာပြီးအကိုကောက်ပေးလိုက်အဲ့လိုမြန်မာငွေနဲ့ကိုလုံးမလုံးဘောက်ငွေဟုတ်ဟုတ်ရှုပ်ရှုပ်တယ်ပြန်လုံးရအဲ့လိုစကိုင်းစကိုင်းဟာမပြောနဲ့အခုလာမပြောနဲ့ဟဲ့ခါလီခေါင်းသုံးတယ်ငယ်ကြီးကဲမှတ်ကတော့75ပြန်နော်အောင်အောင်ဓလုံးချထားပြီးကရင်လေးမှထားပြီးခေါင်းမာတဲ့အောင်ချိတ်ကန်လေးပဲကန်ထားခဲ့တာဖြစ်တဲ့တော့57မှာကဲအောင်စားပြီးဖြုတ်ချင်းတော့ပိုက်မကြော်ခဲ့တာဖြစ်တဲ့အတွက်75ပါအဲ့တော့တိုင်းအောင်ဟုတ်ပါဘူးညာပြိုင်ချောင်းတော့ဟုတ်ပါဘူးဟာဟဲ့အဲ့ကော်ပီနဲ့ရှိရတယ်ကဲ75ပါဗျာနော်အမတ်ကတော့ယူမယ်ဖြစ်ဘူးလीတဲ့ဝေးပဲကဲပိုင်မကြော်တာဖြစ်တဲ့တော့85ပါကဲကိုရံကုန်နေဘယ်ရောက်ကုန်ပြီတော့ကိုရံကုန်နေကိုဝတ်တော့ဖြစ်ဘူးလीဘာနဲ့လीယူဖို့လဲကိုဝတ်တော့ယူမယ်လူတွေရှိတယ်နော်အောင်ကိုစီမမယ်။ရေနမူလာကိုဟုတ်တယ်။ရေဘူးရေဘူးတက်ကြပါမယ်ကြီး။ဘာလဲ။ရေနမူလာမယ်။အားကြီးကွာ။ထည့်မယ်။ငါကပထမပွဲကကျွန်တော်တို့ကိုရံကုန်တို့နိုင်ထားတယ်ဗျာနော်။ဒါဒုတိယပွဲပါ။ဒုတိယပွဲပါ။ဟောလားဆောတာလေးကင်းလား။မတမတ်မပေးနဲ့။ကြည့်ရ
အာယူဖို့လားအမကွာတယ်နော်ချမ်းလေးချမ်းလေးမယူတော့ဘူးတဲ့ကဲကောင်းပါတယ်ကိုအောင်စားပစ်ထိုးထားပြီကောင်းကောင်းမနေလိုက်ပြီတာတာကြီးကလန်ထုတ်ထားခဲ့တဲ့ကဲအောင်အောင်ဖောင်းသွားတာဖြစ်တဲ့အတွက်အေးဖိုက်ပါဟုတ်ကဲ့ပြောပါဗျာတာတာကြီးနှစ်ထောင်ခဏလေးတော့မေးပေးမယ်မေးမေးဘူးဒီဘွားရဒီရမလွယ်ဘူးငါဆိုင်ရလေးဗာလေးဗာလေးမလွတ်တာလေးမလွတ်တာလေးမင်းချင်းလို့လားဟုတ်ဘူးဟုတ်ဘူးမင်းဆောနာပုံစံတဲ့ကောက်ရတယ်ဘယ်ကောက်မှန်းတော့မသိတော့ကွာဒီကွာကောက်တယ်တလုံးပြီးတလုံးတန်းဝင်နေတယ်ပျောက်တော့ကွာကြည့်ပါဘောင်းချောက်တန်းဝင်ကိုရေမှတ်ကွာနေเนาะ14ရောက်ရင်ကျွန်တော်အတီးပြုတ်မှပဲရမယ်เนาะအတီးမပြုတ်ရင်မရဘူးဗျ။ရှိတာ။ဘယ်လေးတလုံးထုတ်ထားလဲ။ကရင်လေးမနေနာပြီကိုအောင်။ကဲပိုက်မကြော်တာဖြစ်တဲ့တွန်း။9 5ပါ။ဒီဘလောက်ယူမလဲ။ဘလောက်ယူမလဲ။အမဖြစ်ဦးအေးသေးပဲအေးသေးပဲအေးသေးပဲဘာမှမဖြစ်ဘူးအာမရှိဘူးငါတော့ခုခုလာတာဘုရားခုနကယူမယ်ပြောတဲ့လူကပဲအာမမသိရဘူးဟေးကဲကြာပါလေတန်းဖိုက်ပါဟာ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 မမကကွာဝိုင်းနော်တန်းဖိုက်ဖြစ်ဝိုင်းဆိုတော့ယူလို့မရသေးဘူးနော်မာတင်ထားပြီဖိုက်တန်းမှာဟုဖိုက်တန်းမှာအဲ့ဒါကမင်းတို့ကြာတော့ဘုရားငါဟုတ်တယ်ငါဟုတ်ပဲဒီကဲဖိုက်တန်းမှာဖိုက်တန်းဖိုက်တန်းဖိုက်လာကြောက်ဟိုးတော့ပြီဟောပါလေဒါရောက်တို့ရမှာတို့ရမှာတို့ရမှာဘောင်းလာမှာလဲလို့ခုနကဗိုင်းဝေးပြီးမလဲကြည့်နေတာဖောင်းတာဟုတ်ပါအလိုက်မယ်မြတ်မြောင်းနေပါအเจ้าမှမရှိဘူးအဲကိုကဘယ်လောက်ယူလို့လဲကိုကြီးပေးသေးတော့ဆောက်လို့မရဘူးကိုဘွေးကိုဘွေးကနာကျွန်တော်ပြောတဲ့ချာပါပဲဟန်ကလေးယူရနိုင်ပါရဲ့လားစစ်တမ်းမအမှတ်ကတော့ကျွန်တော်တို့စစ်တမ်းဟမ်ဟဲ့ကိုကြီးကျွန်တော်ကိုကြီးကျွန်တော်ဆယ်ရှစ်ပေးမစစ်တမ်းမှာဗျာနော်3000ယူပေးမယ်အကယ်3000ယူပေးမယ်ဆယ်ရှစ်ပေးပါဘာနိုင်ရပါအကြောင်းမှမရှိဘူး။ဘယ်ဟာယူပါလဲ။စစ်တမ်းမှာ။ကဲကိုအောင်စားပြီးပိုက်တိုးသွားတာဖြစ်တဲ့အတွက်တန်းစစ်ပါ။ဆရာဆရာဆရာ။ဆရာဘယ်နဲ့ကြည့်ရနေ။အားနေကြည့်ပဲ။တန်းစစ်ပါဗျာနော်။လဲ။ဘောပေးယူမယ်။ကားဘွေဟောကောင်းပါတယ်ဝေးရဝေးလာစစ်တမ်းပါဟဲ့လေဒီလိုလို့တက်လိုက်တာကောင်းတယ်ဒီဘောတို့ဒီအေးယူပါလက်မနေထားပြီဘာလဲကဲစေဗီတမ်းပါအမကတော့7တန်းပါเนาะ7တန်း
ိုက်ရယူပါလေမာတင်လာပြီသသားကြီးဘယ်လေးမိသွားပြန်ပြီပြင်လေးမာတင်လာတဲ့ကိုအောင်ချိတ်ကန်းနဲ့အေးအေးတမ်းပါချားသေးလားသသားကြီးတဲ့တမ်းပါဗျာနော်好嘞，来来来，听到听到，我摸你，你说干嘛的？你说，他不回来的话，只能摸你。少爷，少爷，哎，这样嘛，喏。少爷，哎，老罗，你家，你家，哎，家里的，我这都看的。我把钱存在里去，现在往后。大爷，你准备把队伍打好，对，你不如这样了。我打一百，你不要努力啊，不会嘛，就当压力了。努力啊，不会贵阳公馆，你就当压力。老大吉。高马的贝勒米多阿比阿米，给国王派米交给他，皮带多大？哎吧！贝勒高嘞！干嘛？你家那个没得老虎，这个这里太偏了，你看。不过他也来没在那里，没在那里，没在那里。哎呀，我他比给人累。มาเดินทาดิแกบลอมีเดสินทั่วตัวล่ะพี่ละตัวไอ้จ้ามาบรอตะโลนบาเรกวยนุซาละนอเนี่ยเลแต่ไอ้บาเปียเนาะมาเดินทาบีมาเว้ยบ่ไอ้จ้ามาเว้ยกูอ๋อพี่นี่เลยเปียเนาะไฟเตอร์อ่ะเอาลงไกลนี่นะเลยจริงๆก็ได้เอาลงออกมาเอาลงออกมาวินไล่ตัว4รอบไปตัวจะป้องให้ทุเรศไปได้ไอ้กูอ๋องกูทาบีตาจีเฮ้ยลงๆๆวีตัวแกเลยเปียเนาะมามามาทีเว้ยทีเว้ยทีเว้ยไอ้นี่ไปนี่โทรเลยอ่ะนี่ล่ะไม่ใช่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 
ကဲအိတ်တန်းပါဗျာနော်ကောင်းကောင်းမတင်နာပြီတသားကြီးဖြန်းပစ်ထားခဲ့တယ်ကရင်လေးကဲကရင်လေးတို့လိုက်အားတွေတော့ပြိတ္တကိုပူကြီးပေါ်မှာဝင်းအောင်လဲသွားခဲ့ပါတယ်နော်ဟဲ့လို့ကိုဘိုးကြီးကတော့ကရင်လေးကိုဘယ်တော့မှဖယ်မပေးဘူးရောင်းနေနေွားတယ်เนาะတမတ်ဆိုတမတ်ကိုဘိုးကြီးစတာပါเนาะခဲတန်းအိတ်ပါဗျာเนาะလေးဟာမင်းဒါလေးရေးစစ်စစ်တာဆဲရဖို့သားလို့ပါတမတ်ရင်လေးခဲအော်ဘချီကောင်းပါတယ်မင်းသားကြီးတို့ပွဲတွေမမြင်တော့ဘူးเนาะဟုတ်ပါတယ်ဗျာเนาะကောင်းပါကောင်းပါဟူကြတယ်โอเคเอ้ยจ้ามาดูแล้วกูจะมาสันตระกูมาว่าสันตระแต่ก็จะรู้ไกลนะไอ้ดูสึกาตัดเลยตอมันตัวกุ้ยมันน่ะกูบอยกูบอยเข้าสู่กุ้ยตัวเนี่ยมันชุบน่ะเนี่ยช่องไปแจ๊ดนี่เนี่ยขึ้นมาเนาะเกไอ้ตั้นมาเจ๊ล้วนနေတဲ့သူတွေရှိလားဆိုတာတစ်ချက်လောက်ပြောပါအောင်နော်ไอ้ตั้นมาเจ๊ล้วนနေတဲ့သူတွေဘယ်လိုရှိလဲကိုရာဘီတာတာကြီးဒီကိုယ်တိုင်ကောင်းတဲ့တီဗီနေတာဘီဟေးအော်ဘလော့မီသွားတာဖြစ်ခဲ့တဲ့ဒွားနိုင်တမ်းမာဘာကြီးတပါကြီးမမီတန်တရာတန်တရာတရားဝင်တိုင်းမှာတရားဝင်တိုင်းမှာနိုင်တမ်းမာဗျာနော်တန်တရာအော်လို့မြာလီဒီနေ့နည်းနေဖတ်ကြည့်ရတာဘာမှမဟုတ်ဘူး။ဟိုရာဗျမီ။တာကြီး။ဟေး။ဟိုဘလော့တက်တိုက်ဆိုလို့မိတာလေ။ဟောတော်အော်ပါ။ဟာ။ဟာ။ဟောစရပြန်ပြေးရပါဘူး။ဟာ။အားလေးလား။ဒီကနေ့ဘယ်လိုပြရကြည့်လား။ငါဟိုနေ့ခက်တဲ့ပွဲငါစုနိုင်ပြီးတော့ငါပြုတ်ပြီးကတိုက်ပြုတ်။ဘောတော့လိုက်တယ်။ကြည့်လား။ငါဟိုငါစောတဲ့ပွဲကြည့်တာဟောစောတဲ့ပွဲ။အဲ့လိုဖြစ်နေ။တဲ့ဘာတူတိုင်းမှာဘာလို့ဘယ်လေးနဲ့ဘွယ်ဘယ်လေးနဲ့ဘွယ်တပါးရောက်ဘွယ်ဘယ်လောက်ပါလဲငါလို့ဖြစ်နေလို့နေရတယ်တော့ပြီးပြီဒီကတည်းကဆိုတော့လေကြော်တယ်မကြော်ဘူးတော့ဒါမိအဘွယ်ကျွဲလုံးနေရဂျူလေးဂျူလေးတက်တယ်မလွင့်တော့ဘူးကျွန်တော်ပြန်တော့မလဲကောဘေးရေးသွင်းမှုပြောလုံးနေလုံးအဘွယ်ညာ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 အခုကရှေ့ရှုံးလို့ဘေးရထိုင်တာအမတ်တူပေါ်မှာတော့ကိုကြီးကတော့မရတော့ပါဘူးခင်ဗျာတန်းအောင်ပါသူဖြစ်ချင်းဟေးဟေးဆောင်းပြီးတော့ပါပြီတော့လေဘာတမ်းပါဘာကယူလို့အကုန်လိုက်ယူတမ်းပါတမ်းပါဟိုးဟိုးလာဟိုးကောင်းလာတော့ဟာအိုင်လာညလေဘာပြောင်းပါဘူးလေအဲဟိုးလေဟိုးလေဘာဒီဘာဒီနေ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 လူကငါဟဲ့အောင်မြင်းစစ်တွေကပထမပါအဲတန်လေးကမင်းကလည်းအစားလို့နေရှူဝဲရှူလိုက်ပြီအဲကြောင့်ဝဲရှူတော့ကောင်မထုတ်ရတာဆောင်းထုတ်လာမယ်ဘယ်လေးဒီလုံးထုတ်တာလေခင်ရင်လေးမနေနှာပြီဒါကတော့ကောင်းတယ်ဗျာချိတ်ကန်တာနော်ဒီဘတ်တန်ပါဒီတစ်ခါတော့စားမယ်ဆိုင်ဆိုင်ဒီကတော့သမီးအားကိုကျင်းမယ်။မဟုတ်တော့သွေးစရာရှိသေးတယ်ကိုကြီးလေ။ဟုတ်တယ်ဟုတ်တယ်။မကျင်းတော့သွေးစရာကွက်တွေရှိသေးတယ်ကွက်တွေရှိတယ်။ဟာဘလာဘကုန်ကုန်။တက်ထားပြော။ဒီဝါကြလုံးဒီဝါလေး။ဟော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 ။ဟေး။ကျမ်းပါ။ဒါဆိုတော့လည်းဘာလဲ။ဟေး။ဘာလဲကုန်ကုန်။တွေ့ကျမ်းပါ။ဒီလိုကတော့ရာကူစာတွေပဲ။ဘာမှမရှိဘူး။အေးအော်တက်ရဘတော်ကောင်းလို့။ဒါပဲ။အာယေဘောတာပဲရမယ်လေကွာဒီကိုတည်းမရအောင်လားဒီလိုနိုင်မယ်ဟမ်ဒီကိစ္စမှာအကောင်းဆုံးပြန်နေတော့ဟောနေပဲတက်တူးနေလို့ဟောပြောကြည့်ရတကားတည်းမရတယ်ဘာလို့လဲညာသူဆိုင်ဟောလေဘိုးကြီးချောင်းမကြီးဘိုးကြီးကောင်းဟောဖဲမှာမညီတာတစ်ခုရှိတယ်ကြည့်နေဂျုံလား
ကိုရန်ကုန်တကောင်တက်လူတစ်ခုမှမထိုးပြီးတော့ဟုတ်မှာဟုတ်မှာပြန်လဲမတော့ဘီယာလည်းမတော့ခပိုင်တော့မတော့အဲယူရယူရအဲ့ဒါပဲယူရကျန်တဲ့နေရာယူမယ်ပဲထင်လားတွေ့တမ်းမဝနာနဲ့တွေ့ပြီးတဲ့ထဲကျွန်တော်ကတော့ပျက်စီးလားချပီးတာပြီမနေနာနဲ့ကောင်းကောင်းဘယ်လိုမျိုးပြန်ပြီကဲတတော်ရဲ့ဘလို့ဆိုင်ဆိုင်မြဲမြဲမိသွားတာဖြစ်တော့ကန်တွဲပါဟာနေနေကောင်းတယ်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 ကြည့်တာတွေ့တိုင်းဒီမျိုးပြောတော့ချားရတယ်တော့ကိုရတယ်ပြန်ပါတော့ဒီတော့ဒီတော့ပြန်ပါတယ်ပြီးကျက်သွားပြီဟုတ်ကဲ့ပါလေလေးဝင်ပါวะအရင်စဉ်းစားကြည့်တော်မယ်နော်အရင်စဉ်းစားဘယ်လိုမလုပ်တော်မယ်နော်ဟောင်းပါလေအလုံးမလုပ်တော့ဘူးကျပ်တယ်ကျပ်တယ်ကွာဟေးစင်ထွက်သွားဖြစ်တဲ့အတွက်တွဲတန်းပါအလုံးမလုပ်တော့ဘူးမဟုတ်ဘူးရှင်ဘယ်လိုကျွန်တော်ကလုံးမလုပ်ကြည့်တော့ရေဘူးလို့အဖုံးမပေးအောင်လဲကျွန်တော်ကပခင်နောက်လိုက်ပြီးစင်းမလိုက်မှာချိုးရဲသွားကြတယ်ချိုးရဲသွားကြဟုတ်တယ်တော်တိဟာချိုးလိုက်တာလူတော့ငါးရတော့ပြီးလို့ရပါတယ်ပုံမှန်ပဲပြန်လဲတော့ခွဲတယ်ကိုဝါဒနာပါလဲလို့ပါလားဟုတ်လို့ဆိုလူကြီးကအဲ့လိုပဲခံလာနေတယ်ဟုတ်တယ်ဆီကလည်းအားမျိုးသားဆွဲရမှာပြုတ်တယ်ဒီကဘယ်လိုညားရီတော့ဆွဲခွဲတယ်ဘာမှကြည့်မရဘူးဟုတ်ကဲ့ပထမပွဲလဲအောင်တို့နိုင်ထားပါတယ်เนาะကျွန်တော်တို့ကိုရံကောင်အစီနိုင်ထားပါတယ်ကောင်းကောင်းမာတင်လိုက်ပြီမိပြီပေါ့ဟေးမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တာဖြစ်တယ်တော့တန်းအဲ့တန်းမှာဟုတ်ပါတန်းတွဲပါတန်းတွဲပါเนาะကျွန်တော်တို့အမှတ်ကဆယ်မှတ်ဆယ်နှစ်မှတ်ပြဒီတိုင်းလေးတော့ခွင့်ကျေးဇူးမပြောက်ဘူး။အဲ့ကျေးဇူးမပြောက်ဆိုတော့ကနှောက်တယ်ဆိုတာ။သူကရာသီရက်ပေါ့။ဟိုမှာတွေ့ရ။သူကဟုတ်ကလေးတွေမှက်ကြည့်တော့မှက်ဘုံလို့။ဟုတ်ကဲ့။ဘာနေထားပြီ။ဒီနေ့အတိုင်းကဘောပါနေအောင်ပါ။ဘောရှိတာ။ပြင်းတိတော်ထားတယ်လို့ဆိုတာ။မေပြင်းလေးမပြောမင်းတယောက်ပဲရှိ။ကဲတွေ့တမ်းမ။ကင်းလေးကဲဒီကမှာ3လောက်ခောင်းလာတယ်မရှိဘူးမလားကောင်းမှမမီလေးရှေ့ကိုဖြုတ်ချထားပြီဗတာကြီးဗတ်ထားခဲ့တယ်ကောင်းပါတယ်ဟဲ့ဟိုအောင်ချောင်းနာသွားပြီနဲ့တူရဲ့ဗျာနော်အင်ကန်လဲသွားပြီရှေ့ပြားလေးနာသွားတာပါနော်ရှေ့ကတချောင်းချိုးတချောင်းပြန်လို့တွေ့ပါကောင်းကောင်းကချင်းမစင်တော့ဘူးလားတို့တော့မလွယ်ဘူးပြကန်ချင်းဆိုတော့ရှေ့လေဒါအိတက်မသွားရင်ရောကန်လိုက်ရင်လည်းမလွယ်ဘူးပြကောင်းတကယ်ကောင်းပါတယ်ဗျာတဲ့ဟုတ်ပါတယ်ဗျာပြည့်နေတယ်နော်ကောင်းစီလိုက်တက်ထူလဲဘယ်လိုစီလိုက်တက်ထူလဲဟမ်မင်းတို့ညက်တယ်ဟုတ်ဘူးသူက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 ကျောက်ပါအာဆက်ရအောင်လူမခဏနေတူတူတူလူဘိုးဘိုးနော်ဘာခါမလဲအဘိုးကူပဲဘိုးလေစစ်ကူအစစ်တားပူလေအစစ်ကွေးမအစစ်ရတားပူလေနော်ပြီးကွေးပြီးကူဘိုးရရမှာမလို့နော်ကားရင်းဝင်ကမှာအတင်းနဲ့စက်ကူနီကံကဲတန်းတွဲပါနောက်ပြီးနောက်ပြီးသူ့ကွယ်နောက်ပြီးသူ့ကွယ်ဒီလေးဒီလုံးထုတ်ထားခဲ့ပြီဒါပဲကောဟောမှာကွာအော်အော်ကဲချက်ချက်မှမညော့ပါနော်ရှော့နော်ဒီလူကန်ချင်းချက်မှမညော့ပါဘူးတပိုင်းညော့အော်မြို့ပါနေမပါနေတိုင်းလို့မပါနေရေယာလေအော်ဖြစ်နေပြီဆရာဘာကောင်းပါနဲ့တာတာကြီးကဲကောင်းပါနဲ့စီတာစီတာအဲ့ချက်ပါပဲအဲ့တိုင်းပဲရပါရေယာလေလေဂျွန်ဒါခေါခိုးထားပြီဒီလေးတလုံးထုံထားတဲ့ကရင်လေးမနေထားပြီဟေးဒါပဲမော်ကဲပိုက်ကြော်ပြီးခောက်ပြီးကြာသွားခဲ့တာဖြစ်တဲ့တော့တွဲတန်းပါပဲဟုတ်ပြီလေးတလုံးလုံးနဲ့တလုံးထွက်လိုက်တော့ကောင်းပါလားဘိုးရင်းကြီးတက်ပြီးတော့ဘိုးရင်းကြီးတက်ပြီးတော့ဘိုးရင်းကြီးတက်ပြီးတော့မင်းဘက်ကဝင်
ကောင်းကောင်းတလုံးထုတ်ပေးပြီသာသာကြီးဟောပါတယ်ကောင်းကောင်းကူမဆုံးမဲ့ချပြီမင်းနဲ့ငါနဲ့ကိုကလားအဲ့ဒါတွေပဲမင်းနောက်တော့ငါတပည့်လို့ပရိသတ်ပါမယ်ပြောနေအော်ကောင်းတယ်ဗျာဒီအစီအပဲလေးကောင်းတယ်ကြီးလေးဒါဖိုးပြမင်းကအဲ့လိုကြည့်ပြီးတော့မရှိနဲ့ရှိတာရှိတာဟောကြလို့ပါအမကဲကောင်းကောင်းရှိကိုဖြုတ်ချထားပြီမာတင်ထားပြီကောင်းပါနဲ့ဗျာအဲ့ဒီရရဗဲလေးဗဲလေးခုနဖမ်းတဲ့ခြိဝင်စကေးကြတော့မင်းငါတပည့်လို့ပြောလို့ရတယ်ဒီကဲတော့တရားထုတ်လက်ဆောင်ပေးမယ်ဘယ်ဒီဝင်းကောင်လေးဒုပတိဆင်းလာပါလားဒီကုတ်ခံကပ်ပေးမယ်ဟုတ်ကဲ့ကပ်မယ်လို့ရှိတယ်ဒီမင်းကြီးနဲ့ဆက်ရအောင်ငါတော့တောင်းနေကြတယ်ဗဲလေးစားပဲတောင်းထားတာလေအဲ့ဘာကောက်တဲ့ဟုတ်ပဲခပ်ပေးမယ်ဟိုရာဘီပါမယ်ကောင်းကောင်းမာတင်တာဘီကဲကင်းလေးမိွားပြန်ပြီတမ်းမာကဲတို့ခွေလာကကွန်လာတို့ပြုတ်ပြီးတော့ဘယ်လိုလဲရှိတာဟုတ်ကဲ့ရှိဟုတ်တမ်းမာเนาะကျွန်တော်တို့ဆက်ချဒါကြိုက်လို့လားဒါကြိုက်လို့ဆော့ဒါကကောင်းအောင်လာတော့ဘယ်မှာရှောက်မှုတင်နေရှောက်ပါမှာတော့မှာလည်းကောင်းမှာဆော့နေတယ်ဖယ်လေးอ่ะဖယ်อ่ะလေကျွန်တော်လည်းမသိဘူးอ่ะจောက်တကားဖယ်จောက်တကားဖယ်လေးပါเนาะจောက်တကားจောက်တကားจောက်တကားမဟုတ်จောက်ကောင်จောက်ကောင်အဲ့ကောင်ညာจောက်တကားမျိုးနယ်ခံယူဓာတ်ပြီးတော့ဒါလေဟိုဟိုပဲဟိုကျွန်တော်တို့နိုင်ပါပြီဟဲ့လားဒီကောင်နေယူဟာဟိုဘက်မှာဆိုတောင်မဲရှိတော့တောင်မဲရှိတယ်နောက်ကျပါကဲတောင်တောင်တမ်းပါเนาะဆက်ပြီးရတယ်ယူဓာတ်ရတယ်တောင်ပါနဲ့ตาตาကြီးကောင်းဟုတ်ပါကောင်းနေရပြန်လို့မရဘူးမမနေရသူရတော့တော့ခါပြေစီတာဆက်တယ်ဟိုကစီတာမူလာလွန်ကြောင်းတာလားတောင်းဟုတ်ပါမူလာရဲ့နေရပွဲကြီးဟုတ်ပါရမယ်ဆိုင်ရောင်းနှလုံးချပေးသားပြီးကင်းလေးမတင်ထားတယ်ကဲပြင်းလေးကန်ချင်းဟာကွင်းလေးမှာကြံသွားတာဖြစ်တဲ့တော့အလဲပါဟုတ်ပါကင်းလေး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 ဘဘကဒီကိုဘရော်နိုင်မို့ကမလွယ်မရှိရတယ်ဒါလေး तू อ่ะတားပြုတ်နေပြီမင်းတဲတော့လေဘာဖြစ်လို့လဲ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 แกหมักก็တော့เลบันถูกป่ะอ้าเนี่ยบ้าเดียวอ้าเนี่ยเบลี่อ่ะคลีๆอ่ะอับไอ้หุล่ะปรมาตถ์เว้ยวิธีซ้อมถูกป่ะเนาะจองตะกาเบลี่ป่ะเนาะซื้อเลยยาเลยลูกกูเฟยาเลยยาเลยกูเฟเบลี่โลจิบูรุซะตัวไล่แล้วจ้ะล่ะအခုချိန်မှာမြန်မာပြည်ပွဲတွေလောင်းရတော်တော်တန်တယ်ဗျာဘက်တိတ်ရှုံးနဲ့ဘက်တီးရ6ပဲပြရတယ်ကဲခြေစမ်းမောင်စားပြီးကတော့တလုံးပေါက်သွားတာဖြစ်တဲ့အတွက်ဒူးဟုတ်ပါကဲဒူးဟုတ်မှာဒူးထုတ်တဲ့စားပြီးနေဘယ်လိုလာမလဲတော့ကြည့်ရအောင်မယ်ဗျာဟောကောင်းတယ်ရန်ရဲနိုင်တယ်မိုက်ပါထောက်ပါလူကြော်ွားတယ်ကဲအမတ်ဒူးဟုတ်ပါအမတ်ကြီးတွေဗျာနော်ဂျူးစင်းရင်တော့ကြီးတွေကပြန်ပလီပီဘလူးပြန်အောင်မယ်ဗျာနော်ဘူကြောအားတိုက်ဘူရာပြန်ပြီဘူအောင်ဟောပါလေဘူအောင်ရေနော်ကျွန်တော်ရှင်းပြီးကန်သွားတာဗျာနော်ဟောမင်းမင်းရတဲ့မင်းနဲ့ငါတူတွဲဆုံးလို့မရဘူးငါလည်းနူဆိုမင်းလည်းနူလို့ပြောခံမှာနော်ငါခုနကဝင်ရောက်ကြီးရဆုခိုင်းတာများတယ်ပြည့်ငါပဲကုန်သွားတာအဲ့တော့ဒီကျောင်းကနေကအဟုတ်ကြီးမှပြီဒီဘက်ကလိုက်ယူရဒီဘက်ကကောင်းထက်ကုန်ကျွန်တော်စုကောင်ကျွန်တော်စုပြီးပြန်ပါကျွန်တော်စုပြီးရင်ကျွန်တော်ကုန်ကောင်ရတာများလားအားကြမလို့ကဲဟုတ်ဒီကျောင်းကနေကပိုင်ခွဲဆိုဒီဘက်ကလိုက်တော့ဒီဘက်ကထက်ကုန်ပမွေကွင်ရံကောင်အစီနိုင်တာအခုဆိုရှင်ခွဲရောရဲထက်ရောတယောက်ထဲတော့မလာရတော့ဦးရှင်လို့မိမခေါ်ခေါ်လာတယ်ဟုတ်တွဲပါပါစားလေးတို့နော်ရင်ငါလည်းလို့အကောင့်ထုတ်ခွင့်မနေမယ်ဗရမဘွဲတော့ကျွန်တော်တို့ကိုရံကုန်းအစီနိုင်ထားပါတယ်နော်ဘွဲလည်းကိုရံကုန်းအစီပါကဲဟုတ်တွဲပါ
ကောင်းကောင်းမတင်လိုက်ပြီတသားကြီးခေါင်းလေးပဲတိုက်ထားတယ်ကရင်လေးလိုက်သေးတယ်မတင်နာပြီကိုအောင်ဖွားပဲပုတ်ထားခဲ့တယ်ဟေးတိုင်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 ကောင်းကောင်းမတင်နာပြီဝဲကဲသားသားကြီးကောင်းပါရင်ဗျာနော်ဆက်ပြဒီကဖို့ကြီးတော့ချသွားခဲ့တာတကယ်ကောင်းလို့နေချတာလည်းပြေးတာလည်းမင်းတို့ရဲ့ချိန်ပေါ်နဲ့ကဲတွဲဟုတ်ပါเนาะဆင်းပဲဆင်းပဲလာခဲ့မယ်ဗျာဒီကုံရမယ်ဒီလေးထုတ်ပေးထားပြီတလုံးဟောဟောဒါလည်းတက်ပါစေဟိုးလာချင်းစားကိုရောပါခင်ဗျာနော်ဟာလေလာခဲ့လို့ပြုံကြတာကိုယိုးကိုယိုးကြီးရတယ်ကိုယိုးတို့ရင်ဒါအပြုပဲဟုတ်လားဒီကောင်ကိုယိုးအဲ့တရားမလေးပါကောင်ဝင်ခေါ်ခဲ့တယ်လုံးနေလို့အပါကောင်ဝင်ရောက်နေတိလဲလေးပဲအဲ့တရားမလေးကိုယိုးချင်းဝဲဟုတ်တော့ကိုယိုးလောင်းတဲ့ဘက်ကတားမှန်ကဲဟုတ်တွဲမှာတော့အော်အော်စာပင်ပြောင်းထိုးတော့မယ်ဗျာနော်ကိုဟုတ်ကိုငါလည်းပြောင်းအောင်မယ်ကိုဟုတ်အချိန်မှာတင်တန်းတက်အောင်မယ်3 3နှစ်လောက်ဒီရတဲ့ကုန်းကြီးโอเคပါခဲအောင်အောင်စားပေးပြန်နော်ကောင်းကောင်းမိသွားပြီမတင်ထားပြီသာသာကြီးကရင်လေးမိသွားတယ်ဟေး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 ပွိုင်းတွဲပါဂူပွိုင်းတွဲပါနော်ကျွန်တော်ဒီကွာတာပေါ့ဟဲ့တိုင်းအောင်ဟိုတက်တူပြန်လာတော့ဘာတာကွာတာပေါ့တော့ဘာလို့လဲ point တွဲပါတကယ်ကြောင်းမျိုးလဲမေးပြောတတ်ပြီးတော့တတိယတတိယတော့ဘုလားလုံးမင်းသတ်ပြီးသားတော့ငါတွဲနေရတော့တာရည်ကိုရေးရေးပဲဒီကွာ point တွဲပါပဲနော်စာရွက်ကြည့်တက်တည်းရအဲ့ဒါကိုမာနေဟာပြီ။ကောင်းပါနဲ့။ကောင်းနေကောင်းနေပဲဒီကောင်းနေမာနေ။ရေးရေးရှိကြတာကောင်းလား။ကောင်းလား။ဒီမော်ကြီးစီတာ။ဒီခုနေစီတူကဲမှာကတော့တွဲ point ပါဗျာ။နော်စီတူလေးပေါ်ချအသားလေးဖုတ်မှာနည်း။ပြေးဆက်နေရတယ်ရော။ရှင်းထုတ်ချထားတဲ့ကိုအောင်ခုံလေးနဲ့မာထားပြီ။ကဲဝေးသွားတာဖြစ်တဲ့တော့ဟုတ် point မှာ။ไปๆๆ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 ๆ
ီးတရင်လေကဲကျူစင်မကိုရောက်ရှိသွားပြီဗျာပရိသတ်ရဲ့လက်ခုပ်ဩဘာသံတွေကတော့တဖြောင်းဖြောင်းနဲ့ဟစ်ထလာခဲ့ပြီကဲကျူစင်မလက်ဩဘာဆက်ပြောရမယ်လက်ဩဗျာနော်ဝေးဝေးလူရှိလဲခေါင်ခေါင်ချိုးဟာကဲကျူစင်းမကိုတော်မကိုရန်ကုန်ဘက်က6ခေါက်ချိုးတယ်ဗျကိုရန်ကုန်ပေးတာတော့မဟုတ်ဘူးเนาะတခြားလူတွေပေးတာပါเนาะပိုင်သားစားမယ်ဟုတ်ကဲ့ပါเนาะခေါက်ချိုးတယ်ခေါက်ချိုးတယ်ဒီဘက်ကကျားနေရောပြန်မလို့အဲ့တော့တန်နေခွေအေးတူချီကဲဘယ်ကြီးတွေရှိလဲဗျာဆက်ပြောရမယ်လက်အောကိုရောက်ရှိသွားပါပြီနောက်ဆက်ပွဲတွေကတော့ပွဲကောင်းရင်နှွင့်မယ်ဗျာနော်ပွဲသိမ့်မကောင်းရင်တော့ကျွန်တော်လည်းပြန်နာတော့မယ်လူကလည်းတော်တော်ပင်ပန်းသွားပြီဆိုတော့လေအမေမိုက်ရှင်းကနေတော့ဒီဘက်ကိုတက်ခေါင်းခေါင်းလောက်ရတယ်အဲ့မှာတားမောက်မောက်ရေးကိုရှင်းလိုက်ပါကိုကြီးသူတို့အဲ့လိုအလီသေးမယူဘူးကိုကြီးအလီကြီးမှအားလုံးတားတယ်
นั่นลีอยู่เมื่อเข้าช่วยส่วนยังเนี่ยพอดีเหตุว่าลีจีเมื่ออยู่เมื่อจวบเลยงาเราต้องโน้บาร์เราส่วนอยู่เมื่อรู้เปล่าเนี่ยฮัลโหลนี่ก็เหตุว่าลีจีมาอยู่เมื่อเนี่ยลีเดียไม่อยู่ดูรู้โอเคฮัลโหลจ้าโอ้ไม่บีว่าบีก็ยิ่งดูรู้ลีจีมาเนี่ยโอเคก็ยิ่งพอดีเอ้กูมาเว้ยบ้าบ่อยกูยังกูอ่ะสิไหนท่าบาร์เลยเนาะดูบ่อยเลยสามาแกดูบ่อยเลยสามาเลยเนาะแกที่บ่อยเนาะชูเย่เนาะด่าเช่เนาะไม่พี่ไหมไม่พี่เนาะไม่แข็งเลยเนาะจีโน่ฮัลโหลเจ็ดที่แล็บฮัลโหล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 อ้าวฮัลโหลพี่ลุงจริงอ่ะเคสเบียวมันละโอวาฮัลโหลนี่ลีเขาโชว์นี่เลยลีจีจะตามยามไหมยูมาล่ะเขาโชว์ลีจะตามจะตามยามไหมลีจีจะตามมายูรอดเลยนี่เขาโชว์มายูรอดเลยเซคอนเนี่ยโอเคโอเคเขาโชว์มีชีรอดเปล่าเนาะมาเปล่าชีวะแล้วว่าไปหมดละเขาโชว์ยูมาเลยนี่เลยลีจีจะตามไม่เจ้าอ๋อคุณมาช้าเลยเนี่ยข้าวโชว์ตัวพี่เด็กข้าวโชว์ตัวพี่เด็กได้จ้าไว้ละโอเคโอเคย่าเลยย่าเลยที่ก่อนจะนอนที่โซนนี่จ้าก่อนนี่เนี่ยจูเลียบอยออกมาตาตาอีบ้านเนี่ยข้าวโชว์อลีจีเดลีเดลีย่าอะไรเนาะนี่เนี่ยนายเองตาตองย่าไหมโชว์เองอาร์เราไหมพี่ย่าไหมเนาะบายบายเจ้าว่าแล้วล่ะฮะนี่เลยกูยังกูบังการีดูดีอาบัวมาข้าวชูเบบี้สวยร้านอ๋อนายงานเราไม่ยามเองชูเองจะต้องชูไหมเนาะเกล้าอบาสับอยู่อาเมล้าอบยาเนาะเกินเลยมาทับีกองมาเนล้าอบาเมสับอยู่อาเมล้าอบาเมเวียรอที่กูมีนี่กูมีบ้านอ๋อเสพยาเมลล์โอบาเปลี่ยนสับเปียงทูบีบ้านทูทับีเวียตัวแกเนี่ยแกลล์โอบาเมลล์โอบาเราสับยาเมล่ะโอบาเนี่ยกูชอบจีบยาเนี่ยได้มาไหมเนาะแกได้ก็เลยมาจุนอ๋อไอโรยกูชอบจีบยาเนี่ยได้มาไหมฮะเนี่ยอยู่บ้านเราพบแบบยังจีบ้านโอเคกองๆซาบิเนี่ยเนาะกองๆเราก็ทอดทูทาบีกินเลยมาเนี่ยนะบีแกบลอมีตัวผิดได้ด้วย11ตามาข้าวชูรีซาวทูผิดมะล่ะสุราก็เนาะหมองโยโยณีวินซีดาเนี่ยดีป่วยมาเว้ยผีชายามเลยเปียโอเค1ลับข้าวชูรีซาวทูผิดมะล่ะสุราเนาะณีวินซีดาเนี่ยเคยๆเฉิงมาหมองวางๆเนี่ยตัดละเนี่ยฉีดแรงเนี่ยไปจี้ยามเลยเปียมาดีท่าพี่มีฟ้องจ้องเสียก่อนเลยฟ้องแก่หน้าเยอะเลยดีว่าละฟ้องเก๋ล้าว่ามาล้าว่ามาพี่เนาะล้าว่ามาเขาชูดิสาวทุบพี่มาสุดละสาวจี้อะไรเนาะที่ว่ากูเอาเนี่ยชีดงลงครูกันเจ้าเลยแต่แกว่าเจ้าเสียกองมาเลยเนาะชาวจีสุราเลยชีเบชาวจีลาเลยเขาเดี๋ยวเราจะทำอย่างนี้เขาไปเนาะแกแม่ก็รอดละว่ามาพี่ตาตาอีดงลงดงเนี่ยเขาแกบ้าอุลิชไปเลยสาบิบ้าทูร่าแกพี่มีแต่ลงทั่วไปแล้วพี่ตาตาจีฮะก็เบลีมีทาร์เน
ကောင်းတယ်ဗျာလေပန်အောဘဝမ်အောဘစိတ်လုံချရတာမင်းကစိတ်မလုံချဘူးလေစိတ်လုံချတင်းတော်စိတ်လုံချရတယ်နော်မိတယ်လို့ပြောတယ်စိတ်လုံချရတယ်ဘယ်နဲ့ကြောက်တကားပဲလေးပါနော်ကဲဝမ်အောဘရံပြောလို့မရတဲ့ဝမ်အောဘဗျာနော်မိတယ်လို့စိတ်လုံချညနေစီးတာအလှကဘာမှာတော့နော်ကျွန်တော်တို့နှင်းမောင်မောင်ယူဆိုင်ဆိုင်ထဲမှာထင်တိုင်းတော့ရိုင်းရော်ပြီးလိုက်မလာနဲ့ဗျာနော်ကိုအောင်ရဲ့ကံချက်ကလည်းညံချက်ကလန်ထွက်နေခဲ့ပါတယ်။ဘဝကတသားကြီးရဲ့ကိုတင်ကိုဖွားချက်တွေကလည်းတအားမက်လောက်တယ်ဗျာနော်။မမီအောင်ကြီးရဲ့ကျိုးသားထားပါဟာတဲ့။ဟောဒီကောင်ချုပ်ကောင်းလာပြီလားကွာ။အပြင်ကနေဝေ့ဝေ့ဝင်။ကောင်းပါနဲ့တသားကြီးဝမ်းအောပါပဲ။ကရင်လေးချင်းနေတာကောင်းရင်နိုင်ပြီတဲ့ဟုတ်ကဲ့ပါလို့ကောင်းဆုံးတင်နေပါတယ်နော်တသားကြီးနေရာမှာတဲ့ဝနာနဲ့မှမရမလားမသိဘူးတဲ့အဲ့လိုလည်းမဟုတ်ဘူးပြန်နော်အမတ်ကဘလောက်กว่าလို့ခောက်ချိုးပေးလိုက်တာလဲတဲ့လက်ဩပြဂျူးစင်မတ်ကိုပေးသွားတာပါနော်ဝေးကဲကောင်းကောင်းရဲ့ထောက်ချင်းကတော့ဝေးသွားခဲ့တဲ့တသားကြီးကပွဲဆက်အရန်များနေတယ်ဗျာနော်ကိုလုံးတဲ့တုန်းကနှစ်သုံးကွဲမှာတယောက်တည်းယုံထားတဲ့အတွက်ကဒီအာနေချက်ကိုထောက်ပြီးတော့ဒါသူတို့ကတော့ပေးတာပါဗျာနော်တတကြီးကောင်းနဲ့တင်လာပြီကောင်းနဲ့ပဲတက်တယ်ကောင်းပါတယ်ဝမ်းအောပါပဲဟုတ်ပါတယ်နော်တတကြီးကပွဲဆက်ကဒါရောဆိုကျွန်တော်တို့သူတယောက်တည်းယုံရတာ၄ပွဲဖြစ်သွားခဲ့တာဗျာနော်အဲ့ဒီအာနေချက်ကိုဒါထောက်ရှုပြီးတော့တချို့တွေကဒါကြေကြောတွေပေးတာဗောနော်ဒါလေးတွေကစားပစ်တောင်သူမထိုးနိုင်တော့လို့ဒါကောင်းကောင်းနဲ့ချစ်စမ်းမောင်ပြောင်းထိုးနေရတယ်ဗျကောင်းကောင်းထချုပ်ထားပြန်ပြီမတင်ထားပြီကဲဘလို့ထပ်မိတာဖြစ်တဲ့တော့တွဲဝမ်းမတွဲလေးပန်းမကောင်းလုံးနေဗျာနော်ဒီပဲဒီပဲဒီပဲဘာမှမပြူဒီပဲကဲအမတ်ကတော့2-1ပြနော်ကဲ2-1မှာအထူးတန်းကကြည့်ထားတဲ့ညီလေးတွေလည်းရင်ခုန်နေလောက်ပြီထင်တယ်ဗျခောက်ချိုးတွေဇောက်ချိုးတွေဆိုတော့လေဘယ်ဟိုဘက်ပြီးသူ့ကလာတက်ပြီးထိုးထားပြန်ပြီကရင်လေးမတင်ထားနဲ့ကောင်းပါတယ်အောင်းအောင်းခွဲချင်းကန်သွားခဲ့တာတကယ်ကိုလှပခဲ့ပါတယ်ဗျနော်ကဲအမတ်ကတော့1-2ပါအမတ်ကြီးတွေဗျနော်တသားကြီးပဲဟုတ်ကဲ့ဗျကဲပဲလေးစားပေးဗျနော်ကောင်းကောင်းမတင်ပေးထားတယ်တသားကြီးပပနဲ့နဲ့ပဲအောင်အောင်ရဲ့ဘလော့ကိုကလန်ပြီးတော့ဖတ်ထားခဲ့တာဖြစ်ပါတယ်ကဲအမတ်ကတော့ကျွန်တော်တို့2-1မှာအတန်ဝင်နေပြီတော့ဟုတ်တယ်ကိုလုံးတို့ပွဲမှာလည်းကျွန်တော်အားပါလွှင့်လိုက်တာအဲ့မှာမိုးမချုပ်ဘူးနော်ဟုတ်တယ်ဗျမီးထွင်းထားလို့ပါနော်ကောင်းကောင်းအောင်အောင်ပဲထောက်ထိုးထားတယ်။ကရင်လေးမနေလာပြီဘရော့လေးပေါ်မှာစုံနေ။ကောင်းလိုက်တာအောင်အောင်ရေနော်ကျွန်တော်တို့အဲ့လုံအဲ့ဒီလုံးတာအောင်အောင်ကန်လိုက်မယ်ဆိုရင်အန်ဒီရမ်းများတယ်ဗျာနော်တကယ်တမ်းတော့ဒီလိုမျိုးဒါဖတ်ချင်းလေးတွေတက်ချင်းလေးတွေကဒါတပါတွေဝါတွေနဲ့စိုက်နေဗျာနော်မရှိတော့နိုင်ငံရှိတယ်မှာတူရခေါင်းမှာနော်အဲ့လိုပွဲလေးတွေပြန်ကျင်းပပေးခြင်းမီးရအီမိုရေးတာဟုတ်ကဲ့ပါဒီနာမည်ကိုခေါ်တယ်ဆိုတော့ဒါကျွန်တော်တို့မုံရွာဘက်ကဖြစ်မယ်ဗျ။အော်ကိုတုတ္တဆိုးချစ်ကိုရေးမင်္ဂလာပါလို့ဥမတ်ကြီးကိုမှတ်မိနေသေးလားလို့ဥမတ်ကြီးဥမတ်ကြီးတို့ရွာလာချင်းကန်ဝါလာ380လောက်ပါဟောင်းကရောကရောကိုကြီးကျွန်တော်ဒီမှာလာခေါ်ရတော့3-3တော့ရပြီပါလို့သိသောတော့ရှိတယ်ကဲမကတော့1-2ပါအမကြီးတွေဗျာနော်ဟုတ်ကဲ့ကိုသိန်းသန်းရေးတတိယနေတယ်ဗျာနော်ကျွန်တော်တို့ပိုးပြန်ပြောလိုက်တာပိုးပြန်ပြောလိုက်ကိုကြီးကိုအောင်ရသေးလားတဲ့မရသေးဘူးညီလေးရေနော်ခောက်ချိုးပေးထားတယ်သူများတွေကနော်ညီလေးကခောက်ချိုးမပေးရင်မရေးပါနဲ့နော်ချမ်းလေးကဲပွဲရတာကလည်းတော်တော်မြောက်တယ်လို့နော်ကြီးရှုနေတဲ့ပြိတ္တကလည်းတကယ်ကိုများပြားပြီးတော့ဒါအလုံးကအေးဆက်တည်ငြိမ်ပြီးတော့မင်သက်စွာနဲ့ပဲကြည့်ပြီးတော့ဒီဘွဲကိုရင်ခုန်စိတ်လို့ရှားစွာကြည့်နေကြတဲ့ပြိတ္တတွေအများပြားပဲဗျာနော်ကျွန်တော်တို့ဒီလိုပွဲမျိုးကတော့တကယ်ကိုကြည့်ရခဲမြပွဲတွေပါနော်အမယုတ်ကကြည့်တော့မှတ်မိတာပေါ့ညီလေးကြီးတဲ့ဟုတ်ကဲ့ပါလို့တာတာကြီးကောင်းလုံးနေဗျာတာတာကြီးနော်ကျွန်တော်တို့က
ဒီလုံးကတော့တကယ်ကိုတနာကြီးကိုမချီကျူးပဲမနေတင့်တဲ့အလုံးပဲဗျာရိုင်နေနဲ့တဲအိနေကဖဝါဆန်တွေကတော့နော်တပြန်းပြန်းကိုညံနေခဲ့တယ်ဗျာကဲကရင်လေးမတင်ထားပြီကောင်းကောင်းကဲကောင်းကောင်းခြေခွင်းထဲမှာပဲစင်ထွက်သွားတာဖြစ်တဲ့တော့1 2ပါပဲအာမပါဘူးလေကဲ1 2မှာရန်ပြူလို့မရတော့ဘူးဗျာနော်ကဲကိုအောင်စားပစ်ပြောင်းထိုးပြီဗျာရန်ပြူလို့မရတော့ဘူးကဲဒုက္ခပဲနော်ရာယူပါစမ်းတယ်ရတယ်ကဲအောင်စားပစ်တလုံးစမ်းနေကြေအယူပါထိုးထားပြီးရှေ့ကိုဖြုတ်ပြီးတော့ကောင်းကောင်းမာတင်ပေးထားတဲ့တာတာကြီးကောင်းပါတဲ့တူဝါမှာကောင်းလုံးပါတယ်ဗျာနော်ချစ်စမ်းမောင်ချစ်စမ်းမောင်ဒီထိုးရမှာချစ်စမ်းမောင်တိုင်တောင်းကတ်နေတယ်ဗျထိုးလို့မရအောင်နော်ထိုးစရာအကွက်မရှိပါဘူးနော်ကိုစည်းကွက်ရဲ့အိုင်တော်ကြီးမင်္ဂလာပါချစ်ကိုကြီးဘယ်မှာတော့ဖားရိုက်နေလဲလို့ကိုစည်းကွက်ကြီးကကဲဒီနေ့ရဲ့ပွဲစဉ်ကတော့နင်းမောင်မောင်မြူဆိုင်ဆိုင်မှာထင်းတိုင်းရမ်းရော်ပြီးတော့လိုက်မလာနဲ့ဗျာနော်ကတ်လိုက်လိုက်ရင်တော့ဇရက်တိုက်မှာစာတငင်ကိုစွန်ရဲဝင်ကုတ်တယ်လို့ဖြစ်မဲ့ပွဲမျိုးဗျာဒီပွဲကတော့ဘာဖြစ်လို့လဲဆိုတော့ခောက်ချိုးတွေလည်းပေးထားတဲ့ပွဲမျိုးပါနော်အစီမရှိတာအာတနေကမောင်းနေတာဒီကအမောင်တော့ကလားအေးအာယူပါကဲကောင်းကောင်းစာပစ်ရှေ့ကိုဖြုတ်ချလိုက်ပြီကိုအောင်ကဲဟုတ်ဝမ်းပါဟုတ်ဝမ်းပါကဲခေါချိုးတွေတော့ဇောက်ထိုးဖြစ်ပြီးတော့ဟုတ်ဝမ်းပါအထုတ်ထမ်းမလားဆိုတော့စောင့်ကြည့်ရမယ်ဗျာဟုတ်ဝမ်းပါကောင်းကောင်းရဲ့ဓက်ဖြုတ်ချင်းတစ်လုံးကတော့အလုတ်လုတ်သွားခဲ့ပြီကောင်းကောင်းပဲဓက်ထိုးထားပြီးကိုအောင်တစ်လုံးချပေးတဲ့ကရင်လေးမာတင်လာပြီကဲပိုင်မကျော်တာဖြစ်တဲ့တော့ point ဆိုတဲ့မှာကိုရောက်ရှိသွားပြီကိုဘိုကြီးဝယ်ယူပြန်နေခဲ့ပြီเนาะကျွန်တော်တို့သူစရာပိုင်ပိုင်ခောက်ချိုးပေးပြီးတော့เนาะတပေါင်းဆွဲလိုက်တာကိုယူယုံမရဖြစ်ပြီးတော့ဒါဦးစားတို့အယူထသွားခဲ့ပါပြီเนาะကဲ point 1မှာ point 1မှာခောက်ချိုးတွေဟိုမှာတိုင်ကတော့တက်တာတွေပြသွားပြီเนาะကျွန်တော်တို့မှာကဲတတရရောလက်ခါပြီးတက်တာပြိုင်နေမကြောင်းနဲ့မကြောင်းနဲ့អော်နေခဲ့ပြီမာမီပကင်လိုက်ကြည့်ရတာကွီးနေထူးနိုင်စကားကြည့်ရတယ်ဟုတ်ကဲ့ပါနော်ကဲနောက်ဆုံးလုံးသွားစောင့်ကြည့်ရမယ် point 1မှာထောက်ထိုးထားပြန်ပြီကရင်လေးမာနေတာတယ်ကဲကောင်းပါတယ်အောင်းအောင်းခရိုကံမလို့နဲ့နှစ်ထပ်ဘွားရိုက်တဲ့နေရာမှာတော့ကောင်းကောင်းရဲ့နော်ညာဘက်ညာဘက်ကြောပြင်ကိုမှန်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့အောင်အောင်တို့စားပစ်ပြန်ထိုးခွင့်ရမယ်ဗျာကဲအနေထားတော့နော်ကဲမှ1 point မှာဟုတ်တယ်ဗျာနော် point သားစားမလားစောင့်ကြည့်ရမယ်နော်ကိုဘကင်ပထမပွဲဘယ်သူနိုင်လဲတဲ့ကိုရန်ကုန်တို့နိုင်ထားပါလေဗျာကဲသတ္တာကြီးနိုင်ပါမယ်ဆိုတဲ့ဟုတ်ကဲ့ပါဗျာနော်ဒါကတော့ကျွန်တော်တို့စူးစမ်းမှုရဲ့ရလက်အဖြေတွေကပဲအဆုံးသက်သွားမှာဖြစ်ပါတယ်မမုန်းရတဲ့အဆုံးသက်ပွဲလေးကတော့ဘလို့တွေဖြစ်မလဲဆိုတာစောင့်ကြည့်ရမယ်ဗျာကဲ1 point မှာကျွန်တော်တို့နှစ်သုံးလိုပဲဗျာနော်ဟိုဘက်ကတော့ကျွန်တော်တို့ချစ်စမ်းမောင်ကတော့ဘေးမှာပဲကတ်နေရတယ်တွေ့ရတယ်ကောင်းကောင်းမတင်ထားပြီးသာသာကြီးကောင်းပါနဲ့ point 1မှာ point 1မှာရာကိုနောက်ပါနဲ့လို့ကိုရဲ့လဲဖွင့်ချစ်ပွဲမပါဘူးလားဟုတ်ကဲ့ဗျာနော်ပိုင်ရဆိုင်ရချုပ်တယ်ဟုတ်တယ်ဗျာနော်
ကောင်းကောင်းရှေ့ကိုဖြုတ်ချလိုက်ပြန်ပြီမာတင်ထားပြီကဲကိုကန်ကြီးဝေးသွားတာဖြစ်တဲ့အတွက်ခေါင်းချိုးတွေတော့စောက်တိုးဖြစ်ပြီဗျာเนาะကျွန်တော်တို့ကဲ